အမျိုးသမီးဟာနှစ်ပေါင်း100တီတီသာအိတ်ဆက်ခဲ့ရပါတယ်။သူနိုးလာတဲ့ခါမှာတော့သူ့ကိုအချိန်အောင်လုံးဆောင်ဆိုင်ခဲ့တဲ့အစီကံတအုပ်ကိုတွေ့ရှိခဲ့ပါတယ်။အဲ့ဒီအစီကံရဲ့တစ္ဆာရှိမှုအတွက်စူးချတဲ့အနေနဲ့အမျိုးသမီးကသူ့ကိုနှစ်တရာပို့ပြီးအသက်ငယ်သွားအောင်ဖန်တီးပေးလိုက်ပါတယ်။ပြီးနောက်မှာတော့သူဟာမိသားစုလေးစုရဲ့မျိုးဆက်တွေဘယ်ရောက်နေသလဲဆိုတာစုံစမ်းစာပြုခဲ့ပါတယ်။လွန်ခဲ့တဲ့နှစ်တရာတုန်းကဒီမိသားစုလေးစုဟာသူ့ရဲ့အကကွယ်အောက်မှာရှိခဲ့ပါတယ်။သူတို့ရဲ့အကောင်းဆုံးသောမျိုးဆက်တွေကိုအစီကံအထည်စီလို့မယ်လို့ရဂတိပေးခဲ့ပူပါတယ်။ဒါပေမဲ့နှစ်တရာကြာတဲ့အထိအဲ့ဒီဂတိဟာပြည့်မြောက်ခြင်းမရှိခဲ့ပါဘူး။သူမကဒါဟာဖုံးကွယ်ထားတဲ့အကြောင်းရင်းတစ်ခုခုရှိရမယ်လို့ကောက်ချက်ချလိုက်ပြီးပထမဆုံးမိသားစုတစုကနေလူတစ်ယောက်ကိုခေါ်ဖို့ဆုံးဖြတ်လိုက်ပါတယ်။အဲဒီနောက်မှာတော့စားတဆောင်ဟာသူတို့ရဲ့တကားဝါစီကိုလွင့်ပြန်ရောက်ရှိသွားခဲ့ပါတယ်။အိမ်တော်ထင်းကလက်ရှိအိမ်ဦးစီးကိုဒီအကြောင်းကိုသတင်းပို့ပါတယ်။အဘိုးကြီးသခင်ကမိသားစုရဲ့အကောင်းဆုံးသောမျိုးဆက်ကိုအစီကံအဖြစ်စီလွတ်မယ်လို့ဂတိပေးခဲ့တာဖြစ်တယ်။ပြီးတော့ဒီနေ့မွန်ထေးချိန်မှာအဲ့ဒီအမျိုးသမီးကဂတိကိုပြန်လဲတောင်းခံဖို့ရောက်လာတာဖြစ်တယ်။လူငယ်သခင်ကသူ့အဘိုးရဲ့ဂတိကိုမှတ်မိပေမဲ့လာလေတဲ့သူဟာအသက်50အရွယ်အမျိုးသမီးတဦးဖြစ်တယ်လို့ယူဆထားခဲ့ပါတယ်။ဒါကြောင့်သူဟာသူ့အဖေကိုသတင်းမပေးခဲ့ပါဘူး။ဖခင်ဖြစ်သူကတေချောင်းမသိပေမဲ့သူ့လူတွေကိုလာရောက်သူကိုယဉ်ကျေးစွာကြိုးဆိုဖို့ညွှန်ကြားခဲ့ပါတယ်။အိမ်သူတကားဖြစ်သူကအဲ့ဒီဟာငယ်ရွယ်တာကိုမြင်လိုက်တဲ့အခါအိမ်ဦးစီးရဲ့မရငဲထစ်တယ်လို့တန်တရားဝင်ခဲ့ပါတယ်။အမွေရဲ့တစိ့တစ်ပိုင်းကိုတောင်းခံဖို့ကြိုးစားနေတာဖြစ်တယ်လို့ထင်ပြီးသူ့ကားကိုဆွဲထုတ်သွားဖို့အကြောင်းဖြန့်ရှာနေတယ်လို့ဆွဆွဲနေခဲ့ပါတယ်။အိမ်ဦးစီးကတော့အမျိုးသမီးရဲ့အရှင်အဝါကိုခန်းစားမိပြီးသူဟာနှစ်တရာတက်တန်းရှိပြီဖြစ်တဲ့အမှန်တကယ်သခင်မကြီးထင်နိုင်တယ်လို့ဆိုရင်ခဲ့ပါတယ်။ဒါပေမဲ့အိမ်သူတထားကတော့သူမဟာမရငယ်ဖြစ်တယ်လို့လုံးဝယုံကြည်နေပြီးသူမရဲ့အချက်လက်ကိုဖော်ပြဖို့ကြံစည်ခဲ့ပါတယ်။သူမဟာအဘိုးကြီးသခင်ရဲ့အစာကြီးကန်ထဲမှာရှိတဲ့ပုံတူပန်းကြီးကိုလက်ညှိုးထိုးပြပြီးအတီးပြုတ်ဖို့မျှော်လင့်ခဲ့ပါတယ်။အမျိုးသမီးကဒါဟာရှုပ်ထွေးတယ်လို့ယူဆပြီးအဘိုးကြီးသခင်ရဲ့ရုပ်အလောင်းစီကိုတိုက်ရိုက်သွားရောက်ပြီးသူ့ကိုနှိုးဖို့ရည်ရွယ်ခဲ့ပါတယ်။မိသားစုကသူ့ကိုတားဆီးခဲ့ပြီးအဘိုးကြီးဟာအသက်ကြီးလို့တေဆုံးသွားတာဖြစ်တယ်။သူ့ကိုအနောက်ရှက်မပေးတာအကောင်းဆုံးဖြစ်တယ်လို့ပြောခဲ့ပါတယ်။အမျိုးသမီးဟာရှေ့ကန်ကိုပြန်ရောက်ခဲ့ပါတယ်။အိမ်သူတထားကပထမဆုံးတိုက်ခိုက်ခဲ့ပြီးဘာကြောင့်မျက်နှာပုံဆွတ်ထားတာလဲလို့မေးခွန်းထုတ်ခဲ့ပြီးသူမဟာတခင်မဟုတ်ဘူးလို့ညှင်းဆိုခဲ့ပါတယ်။သူမရဲ့စကားလုံးတွေကပေါ်ပြီးစိတ်လှရှားလာပြီးကျိန်ဆဲစားပွေခဲ့ပြီးဒီအမျိုးသမီးဟာချမ်းသာတဲ့မိသားစုထဲကိုဝင်ရောက်ခြင်းနဲ့ဆက်ရင်စင်ဖြစ်တယ်လို့ပြောဆိုနေခဲ့ပါတယ်။သူသားကိုအစေကန်လုတ်ခိုင်းခြင်းတယ်လို့လည်းကဲရဲပြီးနှစ်တရာအသက်ရှင်တွေနဲ့အာနာရှိလာမှာမဟုတ်ဘူးလို့လည်းလောင်ပြောင်ခဲ့ပါတယ်။အဲ့ဒီအချိန်မှာအိမ်တော်ထင်ကပုံတူပန်းကြီးကိုရောက်လာခဲ့ပါတယ်။အိမ်ဦးစီးကသူမရဲ့အချက်လက်ကိုအတီးပြုပေးခဲ့ပါတယ်။အိမ်သူတထားကတော့လုံးဝအရှုံးမပေးဘဲမျက်နှာပုံကိုဖယ်ရှားဖို့အတင်းမကြော့တောင်းဆိုခဲ့ပါတယ်။အစေကန်ကအန်ဒီရရှိတယ်ဆိုတာကိုတတိပေးခဲ့ပြီးသူမရဲ့မျက်စိကိုမြင်ရတဲ့သူတွေဟာအသက်တရာဆုံးရှုံးရမှာဖြစ်တယ်လို့ပြောခဲ့ပါတယ်။